ယနေ့ရန်ကုန်မျက်နှာဖုံးသတင်းဆောင်ကဦးစွာတင်ပြမယ့်သတင်းကတော့ပြည်내နဲ့တိုင်းဒေသကြီးတင်းနစ်ပြိုင်ပွဲဖွံ့ဖွဲအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။2023ခုနှစ်ပြည်내နဲ့တိုင်းဒေသကြီးတင်းနစ်ပြိုင်ပွဲဖွံ့ဖွဲအခမ်းအနားကိုမေလ20ရက်နေ့နံနက်ပိုင်းကမင်္ဂလာတောင်ညွမြို့နယ်မြန်မာနိုင်ငံတင်းနစ်စဖွဲ့ချုပ်ရှိတင်ဖြူတင်းနစ်အားကစားကွင်းအမှတ်1တွင်ကျင်းပရာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနဲ့တိုင်းဒေသကြီးဝန်ကြီးများမြန်မာနိုင်ငံတင်းနစ်စဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာအောင်ကျော်စန်းနဲ့တာဝန်ရှိသူများပြန်မိုးဝင်အသင်းများမှတာဝန်ရှိသူများနဲ့အခစားသမားများတရုတ်ကြကြောင်းသိရပါရယ်။ဖွံ့ဖွဲတွင်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကအမစကားပြောကြားရမှာပြည်내နဲ့တိုင်းဒေသကြီးတင်းနစ်ပြိုင်ပွဲအားလက်ရောက်ရှင်ပြန်ကြသောအခစားသမားများအချင်းချင်းချစ်ကြည်ရင်းနှီးမှုခိုင်မာလာစေရေးမြို့ဆက်သစ်တင်းနစ်အခစားသမားများပေါ်ထွက်လာစေရေးနဲ့တင်းနစ်အခစားအစဉ်အတန်းတိုးတက်မြင့်မားလာစေရေးတို့အတွက်ရည်ရွယ်ချက်များရခြင်းဖြစ်ကြောင်းပြန်ပွဲကိုအခစားစိတ်တဲ့အပြည့်ဖြင့်အသင်ရှင်ဆုံးပါဝင်ရှင်မြန်ကြပြီးနိုင်ငံတော်ကအားထားရသောနိုင်ငံကုံဆောင်လက်ရွေးစင်အခစားသမားကောင်းများဖြစ်လာအောင်ကြိုးစားကြွားကြရန်နဲ့ထိုင်းလူကြီးများအနေနဲ့တရားမျှတမှန်ကန်စွာဆုံးဖြတ်ဆောင်ရွက်ပေးကြရန်ပြောကြားပါရယ်။အဒီနောက်ဝင်ကြီးချုပ်နဲ့တိုင်းဒေသကြီးဝင်ကြီးများဟာပြန်မွေးရင်အခစားသမားများအားလဲလဲနှုတ်ဆက်အပိစကားပြောကြားပြီးပြန်မွေးအောင်တင်းနစ်ဘောလုံးကိုရရွေဖွင့်လှစ်ပေးကောင်းအဖွင့်ပွဲစဉ်အဖြစ်ရန်ကုန်တိုင်းဒေသကြီးအသင်းမှမောင်အောင်မိုးဟိန်းနဲ့ရခိုင်ပြည်နယ်မှမောင်စိုးမိုးနိုင်တို့ရဲ့ရှင်ပြိုင်နေမှုများကိုကြည့်ရှုအားပေးကြပါရယ်။ဒီပြန်မွေးကတော့နှစ်စဉ်ကျွန်တော်တို့အားကစားနဲ့လူငယ်ရေးရာဝန်ကြီးဌာနကနေပြီးတော့ဦးစီးကျင်းပတာဖြစ်ပါတယ်ကျွန်တော်တို့ဒီမြန်မာနိုင်ငံတင်းနစ်စဖွဲ့ချုပ်ကတော့ဒီပြိုင်ပွဲကျင်းပရေးကိုကျွန်တော်တို့technical ဘိုင်းနေเนาะဒိုင်းလေးဘာကြီးအကုန်လုံးပံ့ပိုးတာဖြစ်ပါတယ်ပြည်내တိုင်းအားလုံး15ခုမှာအမျိုးသားက15သင်းပါပါတယ်ဗျအပြည့်ပါပါတယ်အမျိုးသမီး12သင်းပါပါတယ်ဗျအားလုံးပေါင်းအုပ်ချုပ်နည်းပြကစားသမားဦးရေ166ဦးပါပါတယ်ဗျဒီပွဲမှာဒီပြိုင်ပွဲကတော့စုစုပေါင်း9ရက်ကြာမှာပါမေလ22ရက်ကနေပြီးတော့မေလ28ရက်တနင်္ဂနွေနေ့အထိ9ရက်တိတိကျင်းပမှာဖြစ်ပါတယ်ပေးတဲ့စုတွေကတော့ကျွန်တော်တို့အဲတင်းလိုက်မှာဆိုပေါ့အတင်းလိုက်မှာဆိုလို့ရှိရင်ကျွန်တော်တို့အတင်းလိုက်ပထမစုပေါ့အတင်းလိုက်ဒုတိယစုအတင်းလိုက်တတိယစုเนาะနောက်ပြီးတော့အာ individual ပေါ့ခုနအမျိုးသားတူချင်းတို့ဘာမှလည်းပထမဒုတိယတတိယပြီးမှာပါအဲ့ဒီမှာကျွန်တော်ထူးခြားတာကနှစ်တိုင်းကျွန်တော်တို့ဒီပြည်내တိုင်းပြိုင်ပွဲမှာ best player စုပေးပါတယ်အကောင်ဆုံးအားကစားသမားစုအမျိုးသားတူအမျိုးသမီးတူပေးပါတယ်အဲအမျိုးသားအမျိုးသမီးရွေးတဲ့နေရာမှာကျွန်တော်တို့က team နေမှာပေါ့အဲ team နေမှာဆိုလို့ရှိရင်အဲ first singles ပထမတူချင်း second single ဒုတိယတူချင်း now doubles အဲ3ပွဲမှာ2ပွဲနိုင်တဲ့အသင်းကနိုင်တယ်လို့ဆုံးဖြတ်ပါတယ်အဲမှာကျွန်တော်တို့ best player ရွေးတဲ့နေရာမှာဒီ team event မှာ single ထွက်တဲ့ကစားသမားတွေကရှုံးပွဲမရှိပဲနဲ့ရှုံးပွဲအ ਨੇ ဆုံးနဲ့နိုင်ပွဲအများဆုံးသူကိုကျွန်တော်တို့ best player ဖြစ်ပေးတယ်ပြီးရပါအမျိုးသမီးတက်ဒီတိုင်းပါဗျအလာတို့အခြားပွဲစဉ်များကိုလည်းတင်းနစ်အကစားကွင်းများတွင်ကျင်းပလျက်ရှိပြီးအမျိုးသားအသင်း15သင်းအမျိုးသမီးအသင်း12သင်းအကစားသမားစုစုပေါင်း166ဦးဖြင့်မေလ22ရက်နေ့မှ20ရက်နေ့အထိပါဝင်ရှင်ပြိုင်ကြမှာဖြစ်ကြောင်းသိရပါတယ်ဒီသတင်းကိုတော့အစမ်းကြော်ကပြပို့ထားရပဲဖြစ်ပါရဲ့ရှင်ဆက်လက်တင်များမယ့်သတင်းကတော့တန်ရှင်းတရားတရားရေးလုပ်ငန်းများရန်ကုန်မြို့တော်ဝန်စစ်ဆေးရေးတရင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးစီမင်းသားရေးဝန်ကြီးရန်ကုန်မြို့တော်စီမင်းသားရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးဘိုတေဟာဒုတိယမြို့တော်ဝန်အတွေ့အမှုကော်မတီဝင်များဌာနမှုများနဲ့တာဝန်ရှိသူများလိုက်ပါပြီ။မေလ20ရက်နေ့နံနက်ပိုင်းကတာဂက်တမြို့နယ်အတွင်းတန်ရှင်းတရားတရားရေးလုပ်ငန်းများစာဝယ်နေမှုများကိုစစ်ဆေးပြီးရှုကင်းသာမြို့ပတ်လည်နဲ့တန်လင်းတရားချင်းကလမ်းစုံနေရာမျက်ပင်ဆုံနေများရှင်းလင်းပြီးမြေယာရှုကင်းစာဝယ်ရန်နဲ့လူသွားစင်ကြံပျက်စီးမှုများပြုပြင်ရန်တို့ကိုမှာကြပါရယ်အဒီနောက်မြို့တော်ဝန်내ပွဲဟာအင်ဂျင်နီယာဌာနရင်းနှင်းတန်ရှင်းမှုတာဂက်တအမှတ်စလေးရေတွန်းဆက်ဖြစ်တဲ့ရတနာရေတွန်းဆက်သို့တွားရောက်ပြီးတစ်စဲမြောက်ရက်ကွက်ရတနာအင်အားနဲ့လေယာဉ်လမ်းသွဲများသို့ 20HB ရေတွန်းဆက်နှလုံးဖြင့်တနည်းရေကားလမ်း2သိန်းဖြန့်ဖြူးနေမှုကိုကြည့်ရွှေစစ်ဆေးပြီးဆက်များကြခံရေးစစ်ဆေးဆောင်ရွက်ရန်နဲ့ရေဆက်သွဲမှုများတိုးချဲ့ဆောင်ရွက်ပေးရန်မှာကြပါရယ်အဒီနောက်မြို့တော်ဝန်내အဖွဲ့ဟာရှုကင်းသာမြို့ပတ်လည်နဲ့ရတနာလမ်းဆောင်တို့တာရောက်ပြီးရေမြောင်းပိတ်ဆို့မှုများရှင်းလင်းရန်နဲ့ဝင်းကျင်တန်ရှင်တရားတရားရေးဆောင်ရွက်ရန်မှာကြပါရယ်ထိုမှာတစ်ဆင့်မြို့တော်ဝန်내အဖွဲ့ဟာမဟာဗန္ဓုလတရားတို့တာရောက်ပြီးအင်ဂျင်နီယာဌာနလမ်းနေတရားမှလူသွားစင်ကြံဖြူနေကြကတုံများနဲ့တရားပေါင်များရှိရေညီခြေများတိုက်ချွတ်ရေးစေကြုံနေမှုနဲ့မဟာဗန္ဓုလလမ်းတရှောင်းကတ္တရာကွန်ကရီ AC ထပ်ပေါ်လာခင်းကျင်းထားမှုနဲ့ဆက်ဆက်ပြီးမဟာဗန္ဓုလတရားပေါ်ကတ္တရာကွန်ကရီ AC ခင်းကျင်းရန်အတွက်မယ်လင်မရှင်ဖြင့် AC လမ်းသားဟောင်းခွက်ခွာနေမှုတို့ကိုကြည့်ရှုစစ်ဆေးပြီးတရားတချောင်းနဲ့တရားအောက်ခြေအမိုင်များတင်ဆက်ရေးဝင်းချေတန်ရှင်သားရတရရေးတရားပေါ် AC ခင်းကျင်းလုပ်ငန်းကိုစံချိန်စံနှုန်းနဲ့အညီသတ်မှတ်ချိန်အတွင်းပြည်စည်းရေးနဲ့လ
လုပ်ငန်းခွင့်အန္တရာယ်ကရှိရတို့ကိုဆောင်ရွက်မှာကြပါရယ်မြို့တော်ဘုံနယ်အဖွဲ့ဟာညပိုင်းတွင်ပုထထောင်မြို့နယ်မဟာဗန္ဓုလာလန်းမဟာဗန္ဓုလာတထာအနီးကတ္တရာကွန်ဂရက်အစီထပ်ပေါ်လာခင်းခြင်းလုပ်ငန်းဆောင်ရွက်မှုကိုကွင်းစင်ကြည့်ရှုစစ်ဆေးကလုပ်ငန်းများစံရင်စံရွက်နယ်အနီးတမ္မကာလာအတွင်းပစ္စည်းနယ်လမ်းတစ်လျှောက်တန်ရှင်းတရားတည်းရေးဆောင်ရွက်မှာကြပြီးလိုအပ်သည့်များဖြစ်စေဆ
ကျေလုပ်ငန်းကိုလမ်းမတော်မျိုးနဲ့လမ်းတည်လမ်းမပို့ထောင်မျိုးနဲ့မဟာဗန္ဓုလာတထာအထိအရှိ 13,100 ပေးအကျယ်60ပေးနဲ့66ပေးဒုနှစ်လမ်းမကတ္တရာကွန်ဝေး AC ခေကျေစာရလျက်ရှိအောင်ဇူးလေဖျားလမ်းမမဟာဗန္ဓုလာတထာအထိမေလ22ရက်ညပိုင်းကအပြီးဆုံးအကြောင်းသိရပါတယ်ဒီသတင်းကိုတော့တင်မမောင်နဲ့ညလေးထက်တို့ကပြပို့ထားပဲဖြစ်ပါရဲ့ရှင်နောက်ဆုံးတင်ပြမယ့်သတင်းကတော့မုံတိုင်းတင်မြန်မာပြည်သူများအတွက်ထိုင်းဆိုရမှာတန်ချိန်16တန်ကျော်ရှိတဲ့ပစ္စည်းများလှူရတဲ့သတင်းဖြစ်ပါတယ်မုံတိုင်းတင်မြန်မာပြည်သူများအတွက်ထိုင်းဆိုရကလူသားချင်းစာနာထောက်ထားမှုအကူအညီအနေနဲ့တန်ချိန်16တန်ကျော်ရှိတဲ့အလူပစ္စည်းများပေးရခဲ့ကြောင်းဘန်ကောက်ရှိမြန်မာသံရုံးကထုတ်ပြန်ထားကြောင်းသိရပါတယ်မေလ22ရက်တွင်ထိုင်းနိုင်ငံဝန်ကြီးချုပ်ဗိုလ်ချုပ်ကြီးပရယုချန်ဝချာကထိုင်းနိုင်ငံဘန်ကောက်မြို့အစိုးရအိမ်တော်တထိုင်းခုဖန်အစအဦးဟောက်စီမန်ခမ်းမာတွင်မြန်မာနိုင်ငံမှာစိုက်ကလုံးမုန်တိုင်းမူခါတဘာဝဘေးရန်ရဲ့သင်္ခါရရဲ့ဒေတာများရှိပြည်သူများအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများပေးရခြင်းဖြစ်ကြောင်းပြောကြားခဲ့တယ်လို့သိရရှိပါရရှင်။